ကောဇာတက္ကရေ1362ခုနှစ်နှစ်တော်လာပြီကျော်16ရက်နေ့2020ခုနှစ်နေ့ဦးဇန်နဝါရီလ10ရက်စနေနေ့၌အွန်လိုင်းမှဟောကြားအပ်သောတရားဒေသနာတော်ခေမာထေရီမအိပါရမီဘဝနှင့်နောက်ဆုံးနေ့ရက်များအပိုင်းနှစ် ဘဝတန္တရာအကျင့်လေရာကနေပြီးတော့မိမိရဲ့ဘဝဆက်ကြောင်းကိုခေမာထေရီမကိုယ်တိုင်နောက်ဆုံးရက်မှာဟောပြောပြသခဲ့တာဖြစ်တယ်သူ့ရဲ့ပါရမီဘဝဟာဘုဒ္ဓမုဒ္ဒရာမြတ်စွာဘုရားလက်ထက်ကစတင်ခဲ့ပြီးဒီကဘာနေ 60ကျော်မြောက်မှာပွင့်တော်မူတဲ့ဝိပဿနာမြတ်စွာဘုရားလက်ထက်မှာကုသိုလ်ကောင်းမှုတွေလုပ်ခဲ့ဖို့သူ့ရဲ့မှတ်တမ်းမှတ်ရာဘဝခရီးမှတ်တမ်းကိုရှင်းလင်းဖော်ပြပြီးယခုလက်ရှိကဘာလို့ခေါ်တဲ့ဖဋ္ဌကဘာရောက်လာတဲ့အခါမှာသူ့ရဲ့ဘဝမှတ်တမ်းကိုပြောပြခဲ့တယ် အိမမိဗဒ္ဒကေကပိဖြမ္မာပန္တုမဟာယတောနာမေနကောနာခမနောဥပ္ပစီဝဋ္ဌတံဝရောဖရကဝါမဖျားငါစုပွင့်နေပကပွင့်မှာဖြစ်ပေါ့လေးစုကပွင့်ပြီးသားဖြစ်သွားပြီအဲ့ဒါမဲ့ကကုတ္တန္တမြတ်စွာဘုရားရဲ့လက်ထက်မှာ သူဟာနတ်ပြည်မှာအချိန်ခုန်ခဲ့တဲ့အတွက်ကြောင့်ပါရမီဘဝပါရမီဖြည့်တာမပါဘူးပေါ့အဲ့တော့သူနတ်ပြည်မှာနေထိုင်ရတဲ့သဘောရှိတယ်ပေါ့ဘာရကဘာဒုတိယမြောက်ပွင့်တော်မူတဲ့ကောနာခမနမြတ်စွာဘုရားလက်ထက်မှာသူဟာလူ့ဘဝရရှိလာပြန်တယ်ပေါ့အဲ့တော့ ဘုရားဖြစ်တော်မူတဲ့အချိန်နဲ့ဘုရားပွင့်တဲ့အချိန်နဲ့လူ့ဘဝရရှိတယ်ဆိုတာအလွန်ကံကောင်းတဲ့တိုက်ဆိုင်မှုလို့ပြောရမှာဖြစ်တယ်။အဲဒီကောနာကမေနတ်မြတ်စွာဘုရားပွင့်တော်မူတဲ့အချိန်မှာတဒါဟိပါရဏတိယသူတမိတ်္တကုလပ္ပစာတနိဇာနိသူမီရာစ အဟံပိစတယောစနာပါရဏတိမြို့မှာကျွမ်းဝချမ်းသာတဲ့တထေးမြို့မှာတဲ့သူတို့အမျိုးသမီးတန်ငယ်ချင်း၃ယောက်အတူတူဝဖြစ်ကြတယ်တဲ့တနင်္စာရီဒီကောရမဘုရားလက်ထက်မှာတနင်္စာနီ ပုံနေပါရဲ့သူမေရာဆိုတဲ့မင်းသမီးရဲ့သူရဲ့ကောနာကရဏဘုရားဆောပြလက်ထက်မှာဆုံဆုံခဲ့ကြတယ်သူတို့ဆုံစည်းခဲ့ကြတယ်မိတ်ဆွေဖြစ်ခဲ့ကြတယ်တနင်္စာနေ့သူမေရာစအဟံပိစတယောစနာသူတို့အမျိုးသမီးမိတ်ဆွေ၃ဦးဆုံစည်းကြတယ် အဲ့ဒီမှာတနင်္စာနီးဆိုတာကောရမဘုရားလက်ထက်မှာရာဇဂျုံမျိုးကပုံနေမတူလာပြီးတော့ဖြစ်တယ်ဖာရဒွါသဆိုတဲ့ပုံနာကြီးရဲ့ဇနီးတနင်္စာနီးဆိုတဲ့ပုံနေမှာဖြစ်တယ်တန်ရုပ်ပါဠိတော်မှာသူ့ရဲ့ဇာလန်းရှိတယ်သူဟာကောနာကမနာဖရာလက်ထက်တုန်းကတည်းက ဖရာတရားကိုကြီးညိုခဲ့တဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်ကောရမဖရာလက်ထက်မှာလည်းပဲဖရာတရားကိုကြီးညိုခဲ့တယ်တော်တော်ကြီးညိုတယ်သို့တော်သူ့အမျိုးသားဗရဒ္ဒဝါဇ္ဇပုံနာကြီးကမကြီးညိုဘူးသူတို့ပုံနာတွေဆိုတာမြတ်စွာဘုရားကိုဆန့်ကျင်မဲ့လုပ်တာတွေကများတယ်
เฮาจีญูเรปุญนาเนี่ยสิบาเลยอะเปญมนามิวรีก็อินเดียနိုင်ငံမှာปัญญาတတ်ကြတယ်ปัญญาတတ်တော့မမနာရှိတယ်ဆန်းเนี่ยပတ်သက်ပြီးသူတို့ကိုသူတို့ပြမကြီးပြမမင်းကြီးရဲ့ခံနှင်းကမွေးတယ်ဆိုပြီးတော့ဂျန်နဲ့လူတွေကိုဖတ်မလို့ချင်အဲ့ဒီယူဆရှိတယ်ပေါ့သူတို့ကပြမမင်းကြီးရဲ့ခံနှင်းကမွေးလို့ သူတို့ကထိတ်တန့်ပုဂ္ဂိုလ်တွေဖြစ်တယ်ကျန်တဲ့ပုဂ္ဂိုလ်တွေကသူတို့ရဲ့အခိုင်အစီတွေဒါဖြစ်တယ်လို့အဲ့ဒါလို့မွေးကြတယ်မာနဖြစ်လာကြတယ်မကောင်းတဲ့အတွေးခေါ်တွေရိုက်သွင်းထားတယ်လို့ပြောမှာပေါ့ပေရာကျန်နေဆိုရင်သူတို့ပဲသင်ခွင့်ရှိတယ်တခြားလူတွေသင်ခွင့်မရှိဘူးသင်တာမပြောနဲ့နားတောင်မထောင်ရဘူးစမ်းနေနေဆိုရင်လောကနားထောင်ခွင့်မရှိဘူးအဲ့လိုထီအောင်သူတို့ ตามิถาပြီးတော့ဖွေရကျန်နေကိုလည်းလဝကြီးအုပ်ထားတယ်ဘုရင်နေရဲ့အကြံမေးရာရှိဆိုတော့သူတို့ပဲမြင်းမြတ်ဖြူစင်တဲ့မျိုးဆိုတော့သူတို့ပဲလို့ဘာလုံးလို့သူတို့ဟာမြင်းမြတ်ဖြူစင်တယ်လို့ယူဆကြတယ်အဲ့ဒီမျိုးမှာဘာရဒ္ဒရမျိုးကပို့ပြီးတော့မာနာကြီးတယ်အဲ့တော့ဘာရဒ္ဒရဘုံနာကြီးရဲ့ สนีဖြစ်တဲ့တနင်္သာနေ့ကပိုးရပါသားဖះကိုတော်တော်ကြင်ညိုတယ်သူကမတော်တဆခလုတ်တိုင်းမိတာတို့လွတ်ကြတာတို့မတော်တဆအတန်နေကြားလို့ရှင်သူကရောင်တတ်တယ်ဘာရောင်နှုံးဆိုရင်လူတွေကမြို့မြို့ပေါ့နှုတ်ကနေပြီးတော့အမှတ်တမဲ့ထွက်သွားတဲ့အတန်မျိုးတွေသူကြတော့ဘာရောင်နှုံးဆိုရင် တခုလွတ်ကြလိုက်တာနဲ့နမောတတ္တဘဂဝတောရဟတောသမ္မတမုဒ္ဒတလေ။အာကနိခေမှာလည်းပဲလူတွေကရောင်တာအမျိုးမျိုးရှိတယ်နော်။မကောင်းတာရောင်တဲ့လူလည်းရှိတယ်။အဲသူကတော့နမောတတ္တရောင်နေအများတာ။တခုမဖြစ်လိုက်နဲ့အလန္တကြားတခုဖြစ်လိုက်ရင်နမောတတ္တပါဇက်ကထွက်လာတယ်။အဲ့တော့သူရဲ့ အချိန်များစွာသူ့ဆရာနမောတတ္တဘဂဝတောရဟတောသမ္မတမုဒ္ဒတဆိုတာဘာရဒ္ဒဘုံနာကြီးကမကြားခြင်းမနဲ့ကြားနေရတယ်ပြောလို့လည်းမရဘူးနော်အမြဲတမ်းသူကဖရာရဲ့ဆန့်ကျင်မဲ့ဘာရဒ္ဒဘုံနာဆန့်ဖရာရဲ့ဆန့်ကျင်မဲ့သူစနီးတနင်္သာနေ့ကဖရာကြည်ညိုတယ်အဲ့လိုဖရာကိုရှ िख ိုးတဲ့အတန်ကိုကြားတော့ဘုံနာကြီးကမကြားခြင်းဘူးအဲ့တည့်ရတော့သူ့ကိုပြောတယ် သူကပြမနာတွေပုံနာတွေကိုဖိတ်ပြီးတော့အလှလုံးမလို့သူတို့ခေတ်ကလည်းဒီလိုအလှလုံးတဲ့အခါမှာဝေရကျန်တဲ့ပြမနာတွေကိုဖိတ်ပြီးတော့လှလုံးလေးရှိကြတယ်အဲ့တော့အလှလုံးတဲ့အခါပြမနာအိမ်မှာဖိတ်ကြပြီးတော့ပြမနာတွေရဲ့ဝေရရုပ်ပွဲကြီးတစ်ခုသူကလုံးစီစဉ်တယ်ခန္ဓာတွေကုန်ပြင်းဆင်းပြီးတော့ တနင်္သာနေ့ကိုတတိပေးတယ်မင်းနေပြင်ကတည့်ရတော့နမောတသာကြီးမဆိုးသမ်းမနဲ့နေပါတည့်ရတော့မင်းထိမ့်ပါတတိထားပြီးတော့မင်းမဆိုးမိအောင်လုပ်ပါအဲ့လိုပြောတော့တနင်္သာနေ့ပုံရိပ်မှာလဲသူရောင်ရင်တော့လည်းမတတ်နိုင်ဘူးပေါ့ တော့တော့မင်းတည့်ရတော့မဆိုးဝဲနေပါငါပုံနာတွေပြမနာတွေဖိတ်ပြီးတော့ကြွေးမှာမင်းအတန်ကြီးကြားရင်အကုန်ထပြန်ကုန်နေမယ်ငါပြမနာတွေကြားမှာအရှက်ရလိမ့်မယ်တိပြင်းနေဆိုရင်ဆိုအဲ့ဒီတော့မင်းမဆိုးပါနဲ့လို့တတိပေးထားတာအဲ့ပြမနာတွေကုန်ရောက်လာတဲ့အခါကျတော့ပြမနာတွေကြွေးဖို့မွေးဖို့ပြင်ဆင်ရရနေပြီးတော့ လက်ထဲကနေပြီးတော့ပကံတလုံးလွတ်ကြလိုက်တာအဲ့ဒီမှာနမောတသအော်ဆိုလိုက်တယ်သူနမောတသလည်းဆိုလိုက်ရောအားလုံးပြမနာတွေဟာဒီအိမ်ကဘာသာကြားအိမ်ပဲဆိုပြီးတော့ထပြန်ကုန်ကြတယ်ဖရာအတန်ကိုမကြားနိုင်ဘူးသူတို့အားလုံးကထပြန်ကုန်ဘာရဒ္ဒဘုံနာကြီးကအရှက်ရတာပေါ့အရှက်ရတော့သူ့မျိုးသမီးကိုဒီအယုဒ္ဓမမကဒီကတုံးရုပ်ရဲ့
Kerong yoku jibe kerong ini. Maka orang yang biarlah lemah usu, sesuatu yang biar. Ti yud mama, ti loji be. Tapi semua yang biar dah itu yang soya melalui usu. Pungai yang sel, sel biar apa biar orang tu. Eh, minci jure, tapi naro, ngadu biro. Sujud deh me. Ngadu biar hari itu macam siapa yang nanti obat sebiro. Jane itu, ayo dengan zani ya bapa orang so, loka mahare, korma pura gu, apa itu naiknya buku sama siur, tapi mesa nasi itu, tapi apa itu, mintu ira khati lima itu, piala itu, naunya mah ya jam tua tapi ro, tu amegon itu mire. Badu gu tata kaungale surya. Shimpaya bhagu tata kaungale. Beya gu tata kaungale lu. Tu jinega duyara bharo sa. Tu nemetere lutiyao tate lu phele me tena bho. Yasabhya odi megon bheleta. Kaitu sitwa tukhandeti. Badu tapshayamale. Eri megon bheleta kam. Yasabhya. Kodan Siddhva Tukhan Diti. Sishodha de Dodhagu Peta Dintene. Dodhagu Peta Ma Chanda Dukha Yame. Tuthindara ka Ludhiyaku Tame Lubyoye ha. Kuro Duro Gaungla. Tumyaku Taya Malasa Vituva Pitimanu Sinatara. Ero Du Bhimatin Nai Nau. Yaso Vyapsi Lai De Sakao Chahare Kama. Tu mesin sama mira dek, piaga, pihalai dek apa mah? Tu sejenis nama ya tu, sejenis nama ya biro. Tu bapak orang pada apa sih kain orang dek? Eri sajonga, tenisan itu so biro, tanya udah ni kaya masih. Eri tenisan ini sudah mula mula le. Aku di bawah mah tenisan ini sudah puni mana? Kau nak kau nak? Ya so biar letak dongga. Kudi kema bibiaru ne somsi kere tengge jendi afere. Nau tu mira. Tu mira suraga. Aku buah ma tu mira. Hurunga tu mira mahu. Ku buah ma tu mira minami. Nau semua ma tu mira minami ni ale peguni wataku. Peguni wato. Kema terus aja ni upian biore kama. Tu mera sura minami halere, ayo ma tu ne tengge jam sekele. Ero tu mera ga, korma biasa biar lete ma, tu ga mandawati sura miro ma, kinsana sura pinjir tamiro lapshede. Ero di muri ga, tercari hari mana dua kerebo. Tercamu di Bali ro ni deh mana dihati biro dua kere. Dua kere ro di Buddhis India sura South Emma. Misraisa di beka yitara. Ya so biar lete kahare. Ikeri piye ha leya fesi deh lu tu yitara. Toto, aku dah lewe tuha piyem meh. Tidak so ina tuha piyem meh. Piyal leteka piyem te uwe. Eri piyem ni kura, seine ma piyam thao. Tu piyam thare, ikri piyem li uga. Pemidara ye, patinari kodala ye, udena ye, sanabesota ye. Eri diyao fa tu piyam thao. Aku aro, di... Mandawati miu ma, kinsana sura piye nyi. Miu lilepsi gomshin lai me po. Perita ma lu, ticha ma bau. Eri piye nyi tamiro pshin dere. Eri tamiro pshin dere chai ma tua. Varana wati sura miu ga, anikarata sura piye ne.
ไอ้น้องเนี่ยถ้าชะไปผู้สีมันซ่อมแยกจ้ะเออเมนทมี้สรแล้วตรุดีต้ายนี้ปีเสร็จซะเนาะบะยิงก็เสร็จแต่บ่เลยตูเนี่ยไม่ช่วยနိုင်ငံတကူကဘယင်းစီကိုသူ့သမီးเนี่ยပေးစားမှာပေါ့ဒီเมนทมี้ပေးစားမှာလို့ပြောတော့အဲ့တော့သူ့မိတာเมนทมี้ကစကြရဲ့သူက ตาธนาวังကိုစိတ်ဝင်စားတယ်ကောနကမနယေဆောဖျားလက်ထက်တုန်းကလည်းသူကဘာသာတရားကိုကြီးညိုလေးစားခဲ့တော့ဂေါရမဖျားလက်ထက်တည်းအခါမှာလည်းပဲဖျားတရားတန်ခါကိုကြီးညိုလေးစားတော့သူကမြဲတမ်းစိတ်ဝင်စားနေတာအင်းတော့ယန္တာပြုကိုမလုံးချင်ဘူးဘာသာတရားကိုကြိုးစားအထုတ်မယ်ဘိက္ခုနီဝုံမယ်ဆိုတဲ့အတွေးရှိတယ်သို့တော့ သူ့မိဘသူ့အဖေဘယင်းကြီးကတမိကိုနားချပြီးတော့ကိစ္စနဗယင်းကိုကိစ္စနဗယင်းကအနိကရထဆိုတဲ့ဘယင်းနဲ့ပေးစားဖို့စီမံတဲ့အခါမှာနောက်ဆုံးသူ့ပါလောက်လိုက်တယ်ဆိုရင်သူ့ကောင်းသူသူ့သဖင်ကိုသူဖြတ်ပြီးတော့အဲ့ဒီဆွေးငုံဖြတ်ရင်ကနေဆံမင်းရဲ့မတင့်တဲ့မှု ခန္ဓာကိုယ်ရဲ့မတင့်တဲ့မှုအတုဝတ္တညာဖြစ်ပွားပြီးတော့ပထမဇံရသွားတယ်တဲ့အဲ့ချိန်မှာနော်ဆံမင်းကိုအာယုံပြုပြီးတော့တမာရီကျင့်စဉ်ကျင့်လိုက်တဲ့အခါသူပထမဇံရသွားတယ်ပထမဇံရပြီးတော့တမာရီဆွမ်းအားတွေကောင်းတဲ့အခါသူ့မိဘဘယင်းနေသူ့မိဘနမကူတရားဟောပြပြီးတော့သူကဘိက္ခုနီမဝေါ်လိုက်တယ် အဲ့ဒါသူမိတာဘိက္ခုနီမဆိုပြီးတော့ထင်ရှားတယ်အဲ့ဒီတနင်္သာနီဆိုတဲ့ပုံနှိမ့်မရဲ့သူမိတာဆိုတဲ့ဘိက္ခုနီမရဲ့ပေါ့ကောနကမဘုရားလက်ထက်မှာဒီခေမာမိဘရားအလောင်းတို့သူတို့သုံးယောက်တနင်္သာနီအလောင်းရဲ့သူမိတာဘိက္ခုနီအလောင်းရဲ့ခေမာဘိက္ခုနီအလောင်းရဲ့ဒီသုံးဦးဟာဆုံစည်းမိကြတယ်ဆိုတာပြန်ပြောတာနော် တဏှာဟိပါရဏတိယသုတမေတကုလပ္ပစာတဏှာဇာနီသူမေတာစအဟံပိစတယောစနာထိုစဉ်တုန်းကပါရဏတိမြို့မှာကျွယ်ဝချမ်းသာတဲ့အမျိုးမှာဖြစ်ကြတယ်တဏှာဇာနီအလောင်းရဲ့သူမေတာအလောင်းရဲ့ကျွန်ုပ်ရဲ့သုံးယောက်သားတမျိုးထဲမှာအတူဖြစ်ကြတယ်တဲ့ တံဃာရာမမထသိမ္မာဒါနသဟာယိကပုရိအဲဒီတော့ကဒါနကောင်းမှုပြုဖို့ပြုပဲမိတ်ဆွေတွေဖြစ်ကြတယ်သူတို့ဟာဒါနသဟာယိကတယ်ဒါနကောင်းမှုပြုပဲမိတ်ဆွေတွေဖြစ်တယ်တဲ့မိတ်ဆွေသုံးပေါင်းဆက်ပြီးတော့တံဃာရာမမထသဟာယသဗျာသရင်သုံးမှုတံဃအယံကြီးတစ်ခု เจ้าหน่ายจีตะคู่ติ่ซอกပြီးတော့หลุดันแก่จ๋าเด้ตังฆะสะสะวิหารันปิอุฏฐิตะกาลิกะมยาจนุรุต้องยอกหาตังฆะโกยีซุပြီးတော့เจ้าหน่ายตะคู่โซลุပြီးတော့หลุดันแก่จ๋าบ่าเด้เจ้าหน่ายเจ้ามาฤทธิ์ဖြစ်แก่จ๋าเด้บ่กอนะกรรมนะเมษสวะยะเล่ถ่ายมาตรุเจ้ากูหลุပြီးတော့เจ้ามาฤทธิ์ดุขแก่จ๋าเด้ ကောနကမနာမြတ်စွာဘုရားနောက်မှာကတ္တဗမြတ်စွာဘုရားရှိသေးတယ်အဲ့ဒါကိုသူရှင်းပြကောနကမနာမြတ်စွာဘုရားလက်ထက်တုန်းကသူလူဖြစ်တာပြောပြအဲ့ဒီကနေပြီးတတော်စုတာမယံတ္တပါလူဆိုတာဘယ်သူပဲဖြစ်ဖြစ်ကနေခဲပဲဖြစ်ဖြစ်ရှေးကပဲဖြစ်ဖြစ်အချိန်တန်တော့တေးကြရတာပေါ့နော်ဘဝတစ်ခုကအဆုံးသတ်သွားပြန်တယ် သူတို့တကယ်ချင်းသုံးဦးဟာသိဆုံးပြီးတော့သွားကြပြီတာဝရိန်သူပခအဟုံးအလုံးဟာသုံးဟောက်စလုံးတာဝရိန်သာနဲ့ပြည့်ကိုရောက်သွားကြတယ်တဲ့ရသတံအခတံပတ္တမနုဿေတုတထေဝါစာတာဝရိန်သာနဲ့ပြည့်ရောက်သွားတဲ့အခါမှာသူတို့ဟာအစင်တမ်းမြင့်တဲ့တရားရဲ့ပြည်ပြားတွေသွားဖြစ်ကြတယ်လို့သူတို့ဆိုလိုတဲ့ပေါ့သူများတဲ့အချမ်းရံ
ผู้วิรัตญาเดไอ้ไตมาเวมนุษย์ติตุตะเทวาสาหลุผิดเปลี่ยนได้อาคามาแล้วเวไถ่ตั้นมาผิดจ๋าเดเออบัวมาแท้ตั้นจ๋าจ๋าตรุหาตันเตยแลยะเดโซโลเรปอเอริอะนี่บีนอกลุตะตั้นนี่หาเปียงล้วยลาบีรอ ลุตตะตันณ1000ตันยောက်ได้ขาจ้ะรอที่ปารักกบามาเวกบามีจี้อ่ะติยุสนะแล้วแท้เม็ดเต็ดละได้เฉยมากัตตบะเมียสอพยาป่วนเนี่ยอดีกบามาตาป่วนญาณมุอิมันตมัยเยวากัปปันมีภัมมะปันตุมหายะตอภัมมะเยสวยมิ้วสว ကတောမြတ်စွာဘုရားကပြမနာမျိုးဖြစ်တယ်ခတိယမျိုးမဟုတ်ဘူးကောရမဘုရားကျတော့ခတိယမျိုးကတောဘုရားကပြမနာမျိုးတဲ့ဖြစ်တာဒါကြောင့်မို့ပြမဖန်တုမဟာသယောပြမရဲ့ဆွေမျိုးဆွေမျိုးဆိုတာပြမရဲ့သားလို့ပြောချင်တာပေါ့เนาะပြမရဲ့သားချီမာတော့အရှင်ဟောကျော်စောရှိတဲ့ ဟောပြောတဲ့နေရာမှာထိတ်တန့်ဖြစ်တဲ့အနွယ်တော်အဖြင့်ကတ္တဝါတို့အမည်ရတဲ့ဖရာပွင့်တော်မူခဲ့တယ်လူတ္တတန်1000နှစ်မှာပွင့်တယ်ဥပ္ပထာကောမဟေသိဒ္ဒတရာအာတိနရိတ်တရောကာတိရာဇာကိကိနာမဗာရာဏသီပုရုဒ္ဓမေအဲ့တော့ဗာရာဏသီကတော့အမြဲတမ်းပဲ တဏ္ဍရှိကြဆုံးမြို့ကြီးတစ်မြို့ပဲခနေထီလည်းပဲဘာနာရဏသီပါရဏသီပဲเนาะဖယားမပွင့်ရင်လည်းဘာရဏသီပဲသို့တော့အိန္ဒိယလူမျိုးတွေခေါ်တာတော့ဘိနရတ်လို့ခေါ်တယ်ဘာနာရတ်ဒီနာမည်ပဲခနေထီလည်းဘာရဏသီပဲသူတို့အပြည့်ဝခေါ်ရင်တော့ဘာရဏစီလို့ခေါ်တယ်သူတို့အတန်နဲ့အင်္ဂလိပ်လိုရေးတဲ့အခါဘိနရတ်လို့ရေးတယ်အဲ့တော့ခနေထီ ဒီနာမည်မပြောက်ဘူးเนาะအဲ့တော့ကသဗ္ဗဖရာလက်ထက်တုန်းကလည်အဲ့ဒီဗာရာဏသီရမြို့တော်ဖြစ်ပြီးတော့ကသဗ္ဗဖရာရဲ့အလုအကျွေးတခါကြီးကကာတိပယင်ကိကိမြင်းဖြစ်တယ်တူကဗာရာဏသီဆိုတာကာတိတိုင်းကမြို့တော်ကာတိတိုင်းရဲ့မြို့တော်ကောသလတိုင်းရဲ့မြို့တော်ကသာဝတိ ကာတိတိုင်းရဲ့မြို့တော်ကပါရဏသီပတိနရီကောသရလက်ထက်တုန်းကတော့ပတိနရီကကာတိတိုင်းနဲ့ကောသရတိုင်းနှစ်တိုင်းလုံးကိုအုပ်စိုးပြီးတော့မြို့တော်ကကောသရတိုင်းမှာရှိတယ်အဲ့တော့ကာတိကတမန်မြို့လေးတစ်ခုလက်အောက်ခံမြို့ဖြစ်သွားတာပေါ့နော်ဗေမိတာရလည်းထုတ်တူပဲဗေမိတာရကအင်္ဂတိုင်းမကရတိုင်းနှစ်တိုင်းကိုအုပ်စိုးတယ်မကရတိုင်းရဲ့မြို့တော်က ราชชูอิงกาไตเยမျိုးတော်ကราชชูမဟုတ်ဘူးอิงกาไตเยမျိုးတော်လည်းရှိတယ်အဲ့တော့မင်္ဂရာတိုင်းရဲ့မျိုးတော်ကราชชูဘုရင်ကราชชูမျိုးမှာတရနေထိုင်တာဖြစ်တယ်အုပ်စိုးတယ်သို့တော့သူအုပ်ချုပ်တဲ့အင်္ဂါတိုင်းနဲ့မင်္ဂရာတိုင်းနှစ်တိုင်းပေါ့အရင်တော့အင်္ဂါတိုင်းမှာအင်္ဂါမင်းဆိုတာတတ်တတ်ရှိတယ်နောက်ပိုင်းကျတော့ဒါ အဲ့ဒီတိုင်းကဗေမိသတာလက်အောင်ရောက်သွားတယ်ပေါ့သူတို့ဆိုလို့ပေါ့နော်အခုလဲဗာရဏသီရမျိုးဖြစ်ပြီးတော့ဗာရဏသီမင်းကိုအုပ်စိုးတဲ့ဘုရင်ကြီးရဲ့အမိကကာတိမင်းရဲ့မြင့်ကကိကီလို့ခေါ်တယ်သူဟာကတ္တဝဖရာကိုပြုစုလုပ်ကြွေးတဲ့ကတ္တဝဖရာနဲ့အလွန်ရင်းနှီးတဲ့တပည့်တကာဖြစ်တယ်လို့သူတို့ဆိုလို့ရပေါ့နော် တတသိသိတိကာထိတာတမနီဣတိဝိတုတာဓမ္မံသုတ္တဝါစိနေကတ္တပပိစံသမရောစေအဲ့ဒီတုန်းကတဲ့ခေမထေရီမအပြန်ပြောတာအဲ့ဒီတုန်းကသူမဟာခိကိဘီယင်ကြီးရဲ့အကြီးဆုံးသမီးတော်ဖြစ်ခဲ့တယ်
ตุ๋ยน่ะแม่ไอ้ตรงนั้นตะมณีโลขอเด้ตะมณีอมีอะไรตะมี้รอยีผิดเข้าไปเด้ธรรมันตุฎวาสีเนกัตตะยัสสะพะยาเยเตียธรรมโกนายูพี่รอปัพพิสันตะมะรอเสยเปกุณีมาโวฉินนาเนาะพะยินตะมี้รอเตียนาพี่รอเอ้อเปกุณีมาโวฉินเปกุณีบวชโก လို့ချင်တယ်အဲ့တော့တခါတလေကိုယ်ဆန္ဒအပြည့်ကြမှာပြည်တာမိဘနဲ့နေမိဘဆန္ဒဆိုတာရှိသေးတယ်သာသမီတွေဟာမိဘခွင့်ပြုမှလုံလို့ရတာကိုအဲ့တော့ခိကိမင်းကြီးမှာသမီးတော့9ယောက်ရှိတယ်အကြီးဆုံးကဒီကဘေကုဏီဝတ်ချင်တယ်ဆိုခွင့်တောင်းတဲ့အခါမှာ อนุสาณีนาโนตาตอตรุรู้เยพระกมี้รอก็เบกุณีโวขွင့်มาปิ้วอูเด้ขွင့်มาเบ้โวฉิมมาเลยสอขွင့်มะอกุเกเลยโวฉิยันตันเนี่ยบ่ยะได้ฉีก้องชี้ไหนเนี่ยบ่เนาะโวฉิมมาลูกเองก็มีบ้าเนี่ยตะบ่ไม่ดูได้ชี้ไหนเนี่ยบ่เนาะแต่เฉพาะแล้วตะบ่ดูยันตันเนี่ยม้อไหนน่ะแล้วชี้มาบ่ถ้าอะกาฤวะตระมะยันเออ ပြီးပါခွင့်ပြုလို့အိမ်မှာပဲသူတို့ညီမတွေဟာဝိသဝတ္တသဟတ္တနေအနှစ်2000လူသက်တန်းက2000တန်းကိုအဲ့တော့ဝိစရိမအတ္တန္တိတာသူတို့ကတရားဓမ္မနဲ့ပျော်မွေ့ပြီးမပြင်းမရအနှစ်2000တရားကျင့်ပြီးတော့နေကြတယ်လူ့အကြောင်းပေါ်နဲ့ပဲနေကြတယ်ဘေကုဏီဟုခွင့်မရဘူး ကောမာရိဗျာမစရိယံရာဇကိညာသုခိတိတာသူတို့ကနန်းတော်မှာချမ်းချမ်းသာသာကြည်ရတယ်သုခိတိတာဆိုတာချိန်မွေးမီမလောင်လက်မွေးမီမလောင်မကြောက်မကြချမ်းချမ်းသာသာအသက်ကြီးလာရတဲ့ပုဂ္ဂိုလ်တွေကိုသုခိတိတာလို့ခေါ်တယ်နော်ဒုက္ခအေဋ္ဌိတာချမ်းချမ်းသာသာဘဝကြီးလာခဲ့ကြရတယ်ချို့ကြတော့စင်စင်ရဲ့ကြည်ရတာလေလူဖြစ်ရတာ เอเดงก็ซาเสียไม่ใช่ลูกเอาล่ะเสียรุกขาริโลวะได้อลุติรู้จักได้เอ้าจ้ะทุกขิริตะไม่เข้าฉิมวยแล้วมีหลောင်น่ะเว้ยแล้วมวยแล้วมีหลောင်น่ะเว้ยเออกูตะนี้ลงมาตะนี้ซาได้บัวจ้ะทุกขิริตะแล้วไม่เข้าตรุจ้ะတော့ไม่ปู่ไม่ปิ้นซาเสียอ่ะเส้นๆเนเสียอ่ะเส้นๆพะยิ้นตะบี้รอราชกิญญาทุกขิริตะ ဖရင်ရဲ့တပီးတော်လေးတွေအနေနဲ့ကောမာရိဗျာမစရိယံကောမာရိဆိုတာကုမာရကုမာရီကုမာရီဆိုတာအပြိုးဘွားနဲ့ပဲမြတ်တော်အကျင့်ကျင့်ကြတယ်အိမ်တော်မပြုတ်ဘူးလို့ဆိုလိုတယ်ပေါ့နော်အဲ့တော့၅ပါးသီလကိုသူတို့ကဇန်နဲ့၄ပါးကအတူတူပဲ ကာမိတုမိစ္ဆာစာရဝေရမဏိသိက္ခာပရံသမာဓိနေယမှာသမာဓိယာမိနေယမှာအပြမစရိယဝေရမဏိသိက္ခာပရံသမာဓိယာမိလို့ဆောက်တည်တယ်အဲ့ဒါကိုကောမရိဗျာမစရိယလို့ခေါ်တယ်အဲ့တော့အဲ့နောက်မပြုတ်တဲ့အပြူတွေကကာမိတုမိစ္ဆာစာရလို့မဆိုဘဲနဲ့အပြမစရိယဝေရမဏိသိက္ခာပရံသမာဓိယာမိဆိုပြီးတော့အပြမစရိယသိက္ခာကိုဆောက်တည်သင့်တယ်ပေါ့နော် ဆောက်တည်လို့ရတယ်အနာကံဖြစ်သွားတဲ့အမျိုးသားအမျိုးသမီးတွေဟာသူတို့ရဲ့၅ပါးသီလကကာမိတုမိစ္ဆာစာရနဲ့၅ပါးမဟုတ်ဘူးအပြမစရိယနဲ့၅ပါးအဲ့ဒါကိုဗျာမစရိယပင်စမသီလလို့ခေါ်တယ်ထူးထူးခြားခြားအဲ့ဒီဟာတခုဆောက်တည်လို့ရတယ်ကျန်တာကတော့တူတူပဲဒီအချက်လေးကအိမ်တော်ရှိတယ်ဆိုရင်ကာမိတုမိစ္ဆာစာရဝေရအိမ်တော်မရှိဘူးဆိုရင်အပြမစရိယဆောက်တည်လို့ရ အဲ့တော့မရှိဘူးဆိုရင်အပြမစရိယဆောက်တည်လို့ရတယ်အဲ့လိုပြောတာเนาะအဲ့တော့ခိကိမင်းကြီးရဲ့သမီးတော်ခုနှစ်ဦးဟာကောမာရိဗျမစရိယရာဇကိညာသူခေရီတာသူတို့ဟာတဲ့အပြုစင်ဘဝနဲ့မြတ်သောအကျင့်ကိုကျင့်နေဖရဲ့သမီးတော်တွေဟာချမ်းချမ်းသာသာနေထိုင်ကြပြီးတော့ဘုဒ္ဓောပဋ္ဌာနနိရတာ ဖရာကိုပြုစုကြတယ်
So Lurano Piadoa John Depo. Eddie Lodi Boma, Bill Mui, Murida, Dada, Titor. Yema Connie Oslo, say to Guru. Bio Baba ne, little Nita Yare. Ain't I in the Mabujau? Podo Patana, Lirida. Poda Upatana. Yes of Yahoo, Lujuja, yes of Yahoo, we always had it, was Honoja. So yet, Chauma, we always had one lower a pure look. Moodita, Kwame Wanda, ne. Kiki being ye at the middle corner for her. Erelu, Piada, John and Nigaja. At the middle corner, ye. Amina Mari Uba, do Mammy be a poor yard. Tamani, Tamana, Kodasa, Pekuni, Pekuta, Ika. Tamasi, what do the massa, Tatami, Tangata, Ika? Everyone, the middle Koniosa. Tamani, Namadika, Tamani, Nika, Tamana, Koda. Namadonga, Pekuni. Namaliga, Pekuta, Ika. Namanga, Tama. Namachoga tutama, Namakonga tangata ika. The Mirori in Namedia, a time a beta. Eddie, the Mani, the Managoda, Bekuni, Bekuda ika. Tinama Lady Lares and Matabo. Tama say what tutama sa. Tantami tangata ika. Angazon Koniom Yoga, tangata ika, look Namme beta. And Kiki being here, the real conifer. Yan dojin with Jim Biddle. Piazza John and Piomula, that did the middle conioha. Coro, yes, of your lede, Tama. Paduri Pilla, the Rezra, do Sepiora. Eidunga, the Menisura, the Samo Food, Jano Babe. Jama Babe, the Motivido Mabe, Solune. Ham, ham, Obla, one asa. Tamani Sura Kima Tiri Maga Tamani Pshite Tatuga Pyore Khajaro Chanoppa Alu Pyore No Tamani Sura Chanoppa Ve Tamana Gouda Sura Upla Wona Pshila Vare Korma Pshyanda Thayyano Pekuni Ga Patasari Pshila Vare Pekhu Dai Ga Kounala Keti Pshila Vare Korma Pshyanda Ma Kono Pekuni Pshyja Tama garo kita gormi pshipare, tu dama garo dama dhina teri ma pshipare. Tanga da ika garo da chamo ure vita ka pshipare. Chanari ara vikuni ure vita ka garo mofu. Vita ka garo chao ma ji bhoane ve sondware dua. Dati yana sashi. Ero chanari garo upla vana sale vikuni pshite. Patasari alevikuni fide, Kunala kida alevikuni fide, Kida gormi alevikuni fide, Tamadina alevikuni fide, Tamadina sura, Vidaka, the tea in our bed. We got the Vidaka, the tea, and I got Pidoreka. Do you see the Uzari or Tamadina or Lulade? Either Marina or Lemkam. Lemkam in it, do Levikuni woman so, what do I yahana yim Pidor? Sula vidan la tokma. Vida ka, the tene ho. Vida ka jao ma yi ne madu uda, xiao cha. Vida ka, sura, yao cha. Vida ka jao ma yi, miyotami. Eri vida ka, the tene sura, bevidara minyi ne tenge jen. Veda yin ni de tenge jen pshite. Tu ye, the tene gro ga tamade na ve. Tamade na ga nao ma wopi ro, shahana yin pshitoare. Vidakaga, Vidakataga, and Naga, and Yim Shippy Melu, do I Yahana, Mepshidi, Mepshifu? Ero, the Yadamane, Biolushi. Now my wounded, the Madi Naga, Yahana, Pidora, do they watch Idorabo, same Yen Dorabo, no? Watching Yahua Yahana, do I, Naga, and same as she. Eri, the Madi Narus, and Lanleva Titan. Now, Jarrah Joe Mala, no. Erelu Kemaye, Oblona, Badazaraye,
Konala kediye kita gormiye damade naya wida kai. Tiwa tu chare puguriha. Eri doa kiki bienye tamiro kona poba bere. Endup shikaja. Eri doa. Kadwa miyaso biaye diyao du nare. Najare po. Mamma ya de kubiora. Karasi do nara de so damande de di abudan. The kaga, kadwa piya hore dea de kua. Alongu, tru yenema swe doare po. A olo yenema swe doare. Parosui, Mahanirana todanta. Prisadubagu chevi ro hodare, Mahanirana to. Kadwa miasopia lede. You know, kadwa miasopia hore diari iru, korma miasopia hore diari iru. They answer to do way, man. Dodo, who we are already out, now we are a jay horror, I'm hopeful. Piaudo vima, Cunyane go divido horror. I may do day. Amania do day. And Mahanira not dogo, Mahanira not dogo, Kadma Miasavia, Hogere come, Hore come, ah. Tamiro konoboa. Emidama, Tidiago, Wamia wanda pede, chinade. A two the pin. Kima along, Tamini sure. A cheese on a maga, Bobiro seven avoya. Tiwa maladua, Yamjina tete bogu. Brace of the mobago. Seven dares, Yan tete bogu, Rimetua. Tajawadua, the Yan tete, brace of the mobago. Seven dares. Mahanirana Dodana, Dodoa Dambria Punin. A dogu nabire kama. A yachet. Mahanirana dogu yachakere, then you get it. Naduro bawata quima. Parami bawaye, bawata quilima. Kudogamu, locata, you, Jopia. Edo bawasura, peboa vepipi, pe kika boa vepipi. Sashi and Soshi, we and the Amen, now so, no? Erajamu, di hi kami hi dukati hi sirena beniti hisa. Ajo, I look at it, kudukani eat it. Sirenari, sukdong moody. Luga sirenaya, now by ma, go pitching as anari, beniti, pitching as an hour, topora, over sukdong lukora, no? She never met Havan and Noganiti on Tobola. She never male Babchenes or Beniti Dondara, Miolena, T. Dre Miolena, Kupchena. Eri, Sirena Sure, Kudu Donari, Beniti Sure, Sutong Moody, Donda Moody. Eri Kani Yeswa Aja on it. Sahidua Manudan Dehan, Dowrina Makisa. Erari ne, look at a good old gomuye swan ajaone. Druha, Lubuaga, the Sondareka, the middle conopo, Dowring the Navi Yodajare. A conlono, Dowring the Navi Yodel to Bioram of who? Kima, the mani sore, the middle jiga. Duha, I don't look at a good old jaw, the reka, Dowring the Navi Pidomare, two jaw of your, no? Tauri na nabi yaudha vare. Ayo, kadwa miyaswa bhiya, lathe ma, yandwa jene u jen bhiro, kudu kamburi lo yinga tauri na nabi yaudha bhi. Tauri na nabi ma, nata dan bhi ao nebhi, ten nabi ri tata phelema. Arian in now bido, Miji to use an amiente lare kama, Luriet the dam, Nitia dan yaulare. Amaro, Kadwa miasovia, Nadauna mapuena. Nadauna mpueno, Soga dega the boya, Bioma solution.
ဆုတ်ကတ်မှာပွင့်တာဖြစ်လို့ကတ်တော်ဘုရားဆိုဗျာနှစ်တောင်းတန်းပွင့်ပြီးတော့အဲ့ဒီကနေဆုတ်သွားလိုက်တာဆယ်နှစ်တန်းထိရောက်သွားတယ်ဆယ်နှစ်တန်းကနေပြန်တက်အသင်္ချေထိရောက်အသင်္ချေကနေပြန်ပြီးတော့ဆုတ်လာလိုက်တာအဲ့တော့တစ်တောင်းတန်းလောက်မှာခေါ်တော်ဘုရားဆိုဗျာပွင့်နေတဲ့အချိန်ရောက်လာတယ်သူကတည်းသို့တော့ပါရမီတွေမပြည့်စုံသေးလို့သို့မဟုတ်အချိန်တွေမပြည့်သေးလို့ ကောရမဖျားဟာတသောင်းတန်းမှာမပွင့်နိုင်ပဲနဲ့တသောင်းတန်းကနေရော့ပြီးတော့နှစ်တရာတန်းရောက်ပြီဆိုတော့မှကောရမဖျားပွင့်တယ်ဒါပါရမီမပြည့်သေးလို့အဲ့ဒီလိုပြောတယ်တရာတန်းရင်တဲ့နောက်ကျော်သွားရင်တော့လေတရာတန်းနဲ့အောက်ရော့သွားရင်လည်းဖျားမပွင့်တော့ဘူးတသိန်းတန်းနဲ့တရာတန်းချာဟာဖျားပွင့်တဲ့အချိန်ပဲပြီးတော့လေတက်ကဆုတ်ကရှိတဲ့အချိန်မှာဆုတ်ကမှသာပွင့်တယ်တက်ကမှမပွင့်ဘူးဘာဖြစ်လို့တော့ဆိ
ตะกะโอ้บ่ป่วยมุสุขกะยောက်ละแต่คาตะเต็งนั้นเนี่ยเตยาดันจ้ามาพะยาป่วยปิสิเมสะปะเวทานิตากะลายะปุรุตะเมเรญโญมัฏฐันตะอธิฏฐานมิมนาปาทิฏฐะปิยาตุ้ยเยบารมีบวชนอกซ้อมบวชจองสับปิรเปียวเลย อคุปิสิมาบัวซะนอกซ้อมบัวนอกซ้อมบัวซะดีบัวมานิพพานဝင်တော့มาซะနောက်แทบบัวไม่ရှိတော့นอกซ้อมบัวมาတဲ့ตกละမျိုးတော့มัฏฐะปิยญีเนี่ยธรรมะตะไดเนี่ยปิยกูဒီมาแล้วปิยเนี่ยตะอู้ป้อละเปียนมั้ยเนาะก็တော့เปียละแท้มา โอ้บิญเลวุธาရှိတယ်လို့มิสรัยสติเวกก็ยีတယ်ဒါပေမဲ့လို့မကဘူးဆိုတာ၄စင်းရဲ့အရာမကဘူးပေါ့เนาะမတ္တဘိญရဲ့ဘိญရဲ့ချစ်မြတ်နိုးတဲ့သမီးတော်ဘုရားရောက်လာခဲ့တယ်သမီးတော်လာဖြစ်တယ်ပေါ့သမဏီဆိုတဲ့ကိကိဘိญကြီးရဲ့သမီးတော်ကြီးဟာ ဘဝဆုံးသတ်တော့တောင်းရင်သာရောက်တယ်အဲ့ဒီကနေပြီးတော့တန်တရားလဲပြီးနောက်ဆုံးအချိန်မှာမတ္တတိုင်းတက္ကလာမြို့မတ္တဘိယင်ရဲ့ချစ်မြတ်နိုးတဲ့သမီးတော်လာဖြစ်တယ်ဒါသူဒီဘဝလဲဘိယင်သမီးတော်ပဲလာဖြစ်တယ်เนาะယထာဟံယုပနံပတ္တာရူပလာဝိညာဖူတိတာသူအရွယ်ရောက်လာတဲ့အခါကျတော့ ယုံစင်းကသူများတဲ့ပို့လှတယ်ရူပလာဝိညာဆိုတာရူပလဝနလဝနဆိုတဲ့အိဗေကတမဟာဖြစ်ဆိုရင်တော့လဝနတို့လောနတို့ဆိုတာစားသူလှတာလေးလေးပင်ပင်လှတယ်ဆိုတဲ့အိဗေမျိုးပြောဝင်ရတယ်ပေါ့ပေါ့မဟုတ်ဘူးပေါ့အလုံးကိုနှစ်နှစ်ကာလာဒီလဝနဆိုတဲ့စကလုံးနဲ့သုံးတာဒါသက္ကတမှာတော့ရှိပေါ်ရရူပလာဝိညာ ပြောစရာမရှိတော့အလုံးကိုချုံမောလှပါပြီးတော့တင့်တယ်တဲ့အရွယ်ရောက်လာတဲ့အခါအချောဆုံးလှဆုံးဖြစ်လာတယ်အဲ့တော့အိန္ဒိယနိုင်ငံမှာသမီးမွေးလာပြီးဆိုလို့ရှင်ခနေခေတ်ထီအောင်ပဲအဖေလုံးတဲ့လူတွေကတော်တော်ဒုက္ခရောက်ကြတယ်သားမွေးမှအိန္ဒိယနိုင်ငံမှာဒူးနံနေလို့ရတာ သမီးမွေးလို့ကတော့တော့သမီးကြီးသာမွေးလိုက်လို့ရှင်တော့အဲ့ဒီဖေကကောင်းမွေးပြောင်းပြီးသားမှတ်ပေးတော့သမီးကိုအိမ်အောင်ချပေးဖို့သူကိုလက်ရှာတော့တာပဲအိန္ဒိယနိုင်ငံမှာဒေါင်ရီစနစ်ဆိုတာရှိတယ်ဒေါင်ရီဆိုတာအမျိုးသမီးဘက်ကနေပေးရတယ်ပစ္စည်းအမျိုးသားပေးတာမဟုတ်ဘူးဗမာပြည်မှာအဲ့ဒီစနစ်မရှိလို့ကန်ကောင်းတယ်လို့အောင်းမေး အိန္ဒိယမျိုးသမီးတွေအိမ်အောင်ကြဖို့ဆိုတာတော်တော်ခက်ရင်းနေမိဘလှုပ်တဲ့ပုဂ္ဂိုလ်က
Tami inong cha bebo dwe. Mujita na suya de dwa. Tami miyavi suya blolo tanhai no maro. Ho tami dwe di tami dwe. Tauri sestan ne dwa. Tauri sere ha piya. Chiwa la vita ka inong cha ronga tu piya neuji pili yara ni. A cook a nitty or any hunting of my time. Mute me back a beer. For my be maro, mute back a den down and a jabu rave. Plow den down as well, a jabu. Any hunting of my rope, mute me back. Town resistance or throw. Great each and no matter. Edo, do appear. Dada adhati mandado, pemitarada rasi no. Along cho long labare, to the migu. The chaluri, the cha dura mimusro. The chavi in the never be zara vene. Nameji, no. Tanyi be you, ocho nire. Nameji, pemitara minu, salade. Pemitara me, maybe I have shit. Salad. Ore no ale Maganiya Ponai no ale di diamondi. To the me with Unema, but do woo so. Pisa will lay share kama. To the me to chore lare boku, Yoja shara, payado at Roma. Payao, she's a chas lumen to load at it. Everyone, yes of Yaga. Moda grita pona. Chinji jing and in it, be needed me at the migu, parabina, than footy do nice. I cheat on it on the teaching of your lighter. Eriva Magani Mingliaro, say not, yeah. Say now, we are new for a video. Yes, of you, took a bit. Do Piji ne miaro. Diaru yadore. Oh, blow fetch or cho. A dream, my jilla, you know. Shows away a deep shinibala. Pane du rose, Massin Ogu, Pimagadi, a last sent other of Yenid. A dream jilla, and a Massin Oibe. Diveri, Oya, Fongo, Mapuene, Upanayan, and Nanga Long Dama. Ajamo, O Long Baby, of Pimaga, Lap, Pachich, Yetare, Olu, eh? Aluda. Matajavido, no? Anyway, Dadaha Yubanam Bada, Ruba Lawenya Pudita. Tegago lean it along go. She'll sing a slap at it, a yawla deck. Eri Kama, Lujan Ludi, a yard. No Indian Engama, a mute media lie, Annie Lomiare. No, no, Jada Joan Lumi, mute media. Amuse the media, draw it, and yet cheat it. Sla long angelusian leve, lure luria, mia lajar. A coole era bag on barley, pemita rau, be like this, a chamo, pemita raga doa. Then yo, pemita rosa, doa, sit in archimare. Two machine, I'm very kicker. Sit daga do a bison, then yo, pemita rosa. Erajamuno, Pemidara Alelushin, Chanelu, they malo yero, no. Taman dang, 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 pine as in a la luda, let's see on shine. One is the agonado alone, Chomo labare, mute media solution. Papi, Pevoa yauda, Pirita, boy yauda. Eric Kicker. Ero alone lie, leve, and aim yard. I will mend me to who I did look at. Also, what in Bob? Obla won out only any chinny yaw dome any time you pit. Erane dufia to the mea along Labadi dredge out. Pay me that I mean you, sell I dare, Bob. Pay me that I mean you, can't be up. Pay me that I mean you. That's a fairly day. Tata han tobia ade rupagi laya ni radar.
Rupana dosa wadidi na upeti mahadaya. Solo raga tuha pevitara me selai dae kajaro. Pevitara ga along ya nure bibiyate upshete. Along go uza pejen kahare. Chimya nojen kahare bibiyapse bi. Rupa ge laya nireta. Bibi apa yang doa reka jara? Tu bapa Allah musyuk, tu kau tu lab jen ni dah. Oh, lab re lab, awam pihon sembiro. Bibi apa awam ni kere lab mete. Air lu tu kau lab mete kama. Rupa nan doa waditi na ubedai mahadaya. Nana aku dekara kah, sonda penuh jual re korma piaga. Tilo yuk seni u, mende nevu aduba anesane, di duriye shukhanago lau shukchale siresa, tu ajaibu mabono, tu alajen bajen elu larau mendepogu, biasa biaga shukhanago laye piti u piore pogu pido, rubana doa wati. Jauhkan lara aku, biasa biasa. Mereka biar biar elu, pelu biar biar orang soi. Rupa mereka ini nado makan tambah zaita. Saudia ha, tomo, minum ha mau sumpitja. Rupa mereka ini nada saudia ha, minum ha mau. Siokan aku ini pada biro. Anesan dokan, wibri nama teman sura. Pemiru, pionle ada, senye ada sura. Rayu senye pada biro, biasa biasa. Showcha pionle sila, tiang hore kama showcha. Baru luriya rayu sen mama memorau, memoru biasa biasa showcha. Ero wizi atau dan sura, atau dan uci lai mesui. Tiya dede kuawa hore atau dan sila. Kupang dua-ra, luriye karena gua ni biro, macam mana ni jeli betul ni deh suraku, horas sih. Nah biro tungsen nak kota dah, sami mungkin cedel deh doa ye, doa jo yo cinci nyok. Nalau ada mepin so umah udah sade sah, ono. Tiga deh bi dua cuy, si ke, ye si jitan ni nak si cinge so biro. ตรงนั้นเนี่ยนั่นมิวมาเข้าหน้าเรียกว่ามีอะไรฮอลลี่สิเลยเอเรจามุลุคลาจันเนลูกาพยายามสิมันตัวอู้เด็กตู่ตู่ด้วยมาเลยเพื่อนเนาะรูปนั้นดวงตาวัดดีดีน่าอุบิดได้มหาเดียนครูน่าเชื่อมเชื่อมกันเลยมีอะไรสอบพิจารณานั่นเอาสุนทรจวัลลาดองเวมกันรออู้เด็กที่กูรู้ว่า ดูดกลงกูมันเต็มเดียวยังจะไปเข้าในสุราได้ข้อนี้ได้ปกุศลไปหรอมันก็รู้พยายามพยายามเจ้าหน้าเลยจะข้ามตัวกูตุนนั้นสองมาเป็นนี่เลยพยายามนั่นเราจะอะไรต้องดูเอเดลูนี่ทำอยู่เนาะก็เส้นอาชีพเองหัวร้องอ่ะวิบัติมีอาชีพอะไรแทนดู ก็นั่งอยู่นั่นมีอาชีพอะไรแทนดูคัดว่ามีอาชีพอะไรแทนดูอาสูเนี่ยนั่นเราหน้าเลยพี่เอ๋ตัววิโรจีบัวเนี่ยพี่เอ๋ตัวเจ้าเด็ดเล่าวิโรนี่ละเกล้าเลยที่เล่าเท่าจะรอตู้อัลลามันยิบวิโรมีอาชีพอะไรสิมันตัวเจเน่สิดีบัวละเลยเพราะว่าสุดแล้วสิมิชายาอุบลเนาะอะไรรูปเช่นเดียว อะไรดูนี่ทับเช่นนี้เราพี่ยี่ก็พี่อาเดียจีนอยู่เลยมีพี่อาก็จ้องคอลุไม่อยากอู้อะไรนี่ทำไม่ยอมเออเราเอาสองเจ้าพี่ยี่ก็บูรณาบัณฑ์พี่เลยตอนนี้มีพี่อาบูรณาบัณฑ์มาพี่ผู้สวยเป็นวิธาระเลยตุคอลุไม่อยากเราเสียงเก่าเงี้ยเลยตุนั้นไม่เยี่ยมมาเลยสู้เลยไหม ไอ้ตัวสิเหล่านี้ไอ้ที่เช่นนี้นี่ยาสีเนี่ยเราพี่เราจ้องตัวเอาเป็นวิธีการมีเนี่ย
ခေမမိဘုရားကိုဘယ်လိုသွေးဆောင်ခဲ့တယ်ဆိုတာကိုနောက်ရကြမှာဆက်ပြီးတော့ဟောဒီကနေ့အချိန်စိတ်သွားလို့ဒီနားမှာပဲရပ်တန်ကြရအောင်တရားချက်ကင်သူတော်ရှင်ပြိတ္တာပေါ့နော်ခေမနေရီထေရီမအိပါရမီဘဝနဲ့နောက်ဆုံးနေ့ရမြအကြောင်းကိုအပဒနာပါဠိတော်လာတဲ့အတိုင်းအလုံးရှင်းလင်းဟောကြားသဖြင့် ရှိစေချာရအောင်အရှင်ဖေယျာရှိစေချာဖေယျာရွိတော်တို့သည်ဖေယျာရွိတော်တို့သည်ဓမ္မအတိညာဓမ္မအတိညာရရှိမသာလင်ရရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေရန်ရရှိစေရန်ရှိသင်ကြလျက်ရှိသင်ကြလျက်ဓမ္မသဘင် ချင်းချင်းပါပြုလို့ကြ၍ဓမ္မဒါနာဓမ္မဒါနာတရားလူတော်ကိုတရားလူတော်ကိုပြုလို့ကြပါကုန်၏ပြုလို့ကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုသိလေးမြတ်စွာယုသိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလျက် ราชาจะบากุอิราชาจะบากุอิเตยารอเมกุเตยารอเมกุตัตตะวะวุฒุตัตตะวะวุฒุอสุสุโรภิญอสุสุโรภิญปูโซจะบากุอิปูโซจะบากุอิยะนิยะคุยะนิยะคุอาทุปิโลจายะโตอาทุปิโลจายะโตอีกามุอีกามุอีกุตุสุสุติอีกุตุสุสุติ နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေတည်းဖြစ်ပါစေတည်းဤကောင်းမှု၏ဤကောင်းမှု၏အဖို့ဘာကကိုအဖို့ဘာကကိုအမိအဖာအမိအဖာအဖို့အဖွာအဖို့အဖွာဆရာသမားမစရွေဆရာသမားမစရွေကဘာသူကဘာသာကဘာသူကဘာသာသူနတ်မြမာသူနတ်မြမာတတ္တဝါများတို့အား အမြအမြဝေငါပါကုန်၏ကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည့်ဖြစ်၍ကိုစိတ်နှစ်ဖြာချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအာရုံရကြသည်အမြအမြအမြ